မင်္ဂလာပါခုနုံတုံချင်းရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရယ်ဒီကနေ့2023ခုနှစ်ဇွန်လ14ရက်နေ့အတွက်ချင်းရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါသည်ကျွန်မကတော့ဆမ်ပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရော့နယ်ရှိစစ်ဘေးသင့်ပြည်သူတွေကို Safe for Your အဖွဲ့ကထောက်ပံ့တဲ့သတင်းစကိုင်းတိုင်းရင်းမာပင်ခရိုင်ပလဲစစ်ရှောင်းများလေရင်နဲ့ပစ်ခတ်ခံရပြီးဒဏ်ရာရရွှေဘူ PDF ရဲဘော်များအကူငယ်လိုအပ်နေတဲ့သတင်းပမောက္ခရှောင်းတနေကိုအယူကြီးကြာကာလဗဟုဘန်အထူးအကြံပေးအဖြစ်ခန့်အပ်တဲ့တဲ့နဲ့စစ်အုပ်စုပိတ်ခတ်တပြတ်မှုကြောင့်ကြဆုံးပြီးသူအယောက်3660ခန့်နဲ့ညင်တဲ့စတဲ့တဲ့တွေကိုတင်ဆက်ပေးသွားပါမယ်အခုအဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့မကွေတိုင်းထေလင်းမြို့နယ်အတွင်းရှိထမ်းမင်ကုန်းရွာကိုဇွန်လ12ရက်နေ့ကစံစီနဲ့ငါးတစ်တာတွေတွားရောက်ထောက်ပံ့ပေးခဲ့တယ်လို့ Safe for Your အဖွဲ့တာဝန်ခံကပြောပါရီထမ်းမင်ကုန်းရွာရှိပြည်သူတွေဟာ2022ခုနှစ်ကတည်းကစတင်ဆစ်ဆောင်ခဲ့ရတာဖြစ်ပြီးလူဦးရေ600ကျော်ရှိတယ်လို့ဆိုပါရီSafe for your အနေနဲ့စံ45တင်းစီပိတ်တာ120ငါးတစ်တာဘူး120တို့ကိုထောက်ပံ့ပေးခဲ့တာဖြစ်ပြီးစံစီထုတ်ဖို့တွားရလာရမလွယ်ကိုကြောင်းပြောပါရီထောက်ပံ့ပို့ဆောင်ရမှာပါဝင်ခဲ့တဲ့ Safe for your အဖွဲ့ဝင်တူကစံစီပို့ရတာမလွယ်ဘူးဒေသခံတွေနဲ့အခြေဆက်လုပ်ပြီးတော့စစ်ကြောင်းမထိုးရတဲ့ရက်တွေကိုရွေးပြီးပို့ပေးရတယ်လို့ပြောပါရီရော့ဒေတာကစစ်ဘေးရှောင်တွေရဲ့စာဝတ်နေရေးအတွက်ပုံမှန်ထောက်ပံ့ပေးနေတဲ့အဖွဲ့ရဲ့လူမရှိပဲစစ်ရှောင်အချင်းချင်းတယောက်ရှိတာတယောက်ညှစားပြီးရှိစနေရတယ်လို့လည်းဆိုပါရီအခုလိုမျိုးများများဆဆထောက်ပံ့တာတွေမရှိလို့အခုလိုလာထောက်ပံ့ပေးတဲ့အတွက်အယံဝန်းတာတယ်လို့ထမ်းမင်ကုန်းကျေးရွာကနေစစ်ဘေးသင့်ပြည်သူတို့ကပြောပါရီရော့ဒေတာကစစ်ဘေးရှောင်တွေထဲမှာကျောင်းနေအွယ်ကလေးတွေလည်းပါဝင်ပြီးတော့တနေ့လုံးမှာကုထူကုထကျောင်းတွေဖွင့်ကကလေးတွေပြင်ရဆက်လက်တင်ကြားနိုင်ဖို့အတွက်ကြိုးပမ်းနေကြပြီးဆရာဆရာမဦးရေမလုံလောက်တာတွေလည်းရှိနေတယ်လို့ Safe for Your တာဝန်ခံကဆိုပါတယ် Formal Education ကတော့ရော့ဒေတာတစ်ခုလုံးမှာမြို့ပေါ်ကလွှဲရင်ရွာကကလေးတွေအလုံးကရှိတဲ့ဆရာဆရာမတွေနဲ့ပဲအစင်ပြောင်းတည်နေကြရတာအဖက်ဖက်ကနေတော့လိုအပ်ချက်တွေများတာကြောင့်စင်စစ်မပြတ်အောင်လုပ်ပေးသွားနိုင်တာပညာရေးကလည်းအရေးသွေးမမီနိုင်ဘူးအနာဂတ်ရောနယ်ဒေတာရဲ့ပညာရေးကတော့အရင်လေးစရာပါလို့သူကပြောပါတယ် Safe for your အဖွဲ့ဟာရောဒေတာရှိစစ်ဘေးရှောင်တွေနေအိမ်မီးရှုခံထားရသူတွေကျောင်းနေအရွယ်ကလေးတွေအတွက်တည်ထန့်ကူညီပေးမယ့်အဖွဲ့အစည်းရှာပါတာကြောင့်စစ်ဘေးရှောင်တွေနဲ့မီးရှုခံကျေးရွာတွေကိုထောက်ပံ့ဖို့ကလေးတွေပညာရေးအတွက်တစ်ဖက်တစ်လမ်းကနေကူညီပေးဖို့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးရန်ပုံငွေအတွက်ကတော့နီးစပ်ရအတိမိတ်ဆွေတွေ fundraising အဖွဲ့တွေကနေအကူငွေတောင်းရတယ်လို့ Safe for Your အဖွဲ့ဝင်တာဝန်ရှိသူတို့ကပြောပါတယ်ရှင်နောက်တဲ့တင်တပုတ်ကတော့စကိုင်းတိုင်းရမပင်ခရိုင်ပလဲမြို့နယ်ဇီးပြုတ်ကုန်းကြီးရွာအနီးတဝေးကိုမနေ့ကညနေ၄နာရီလောက်မှာစစ်ကောင်စီတပ်ကကျက်လီရင်တစီနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရီအနောက်မြောက်တိုင်းစစ်ချုပ်ဌာနမုံရွာကနေကျက်လီရင်နဲ့လာရောက်ပစ်ခတ်တာလို့ဆိုပါရီသူတို့ပစ်တာကစစ်ကြောင်းရှောင်နေကြတဲ့ပြည်သူအများစုကိုပစ်တာဘာလို့ပစ်တာလဲဆိုတော့ PDF အဖွဲ့တွေအထင်နဲ့ပစ်တာဖြစ်ဖို့များမယ်လေအမှန်ကတော့မသွားနိုင်မလာနိုင်တဲ့အဖိုးအဖွားနဲ့ကလေးတွေပြီးတော့အမျိုးသမီးတွေကိုကူညီပေးထုတ်ပေးတဲ့ PDF ကတွေလည်းအနေချင်းပါတယ်အများစုကတော့ဒေသခံတွေများမယ်ဇီးပြုတ်ကုန်းပြူရကနေစစ်ကြောင်းထွက်လာတယ်နောက်ပြီးတော့ပလဲမျိုးကနေထွက်လာတဲ့စစ်ကြောင်းကလည်းရှိသေးတယ်ဆိုတော့ကျွန်တော်တို့ဒေသခံတွေစစ်ကောင်စီစစ်ကြောင်းနဲ့မတွေ့ရအောင်ကြိုတင်ရှောင်နေကြတာကိုသူတို့ပစ်သွားတာပစ်တာကတော့ဇီးပြုတ်ကုန်းအနေနာကဖွံ့ဖြိုးရေးလမ်းမပေါ်မှာပစ်ခံရတာလူအသေးအပြုတ်ကတော့မရှိခဲ့ပါဘူးလီယင်ပေါ်ကနေသူတို့ပစ်ခတ်တာကစစ်ဘေးရှောင်တွေပြေးနေတဲ့နေရာနဲ့အနီးကလေကွင်းတွေထဲကိုပစ်တာဆိုတော့အထူးခိုက်တော့မရှိခဲ့ဘူးလက်ဖို့ကန်ရွာနဲ့နောက်ကန်ရွာကြားကလေကွင်းထဲမှာလေတက်နေကြီးတလုံးကြတယ်အထူးခိုက်တော့မရှိခဲ့ဘူးလို့ပလဲမြုပ်နဲ့ပါအဖာတာဝန်ရှိသူတို့ကပြောပါတယ်စကန်းကြဆုံးမှာဆိုရင်လို့စစ်ကောင်စီတကစည်းဖြုတ်ကုန်းပြူရွာအနီးတဝေးကိုလေရင်နဲ့လာရောက်ပစ်ခတ်တာဖြစ်နိုင်တယ်လို့ဗလဲပြည်သူ့ကာကွယ်ရေးကောင်ဆောင်တွေကပြောပါရီအဆိုပါစည်းဖြုတ်ကုန်းပြူရွာကိုပြီးခဲ့တဲ့ဇွန်လရက်နေ့ကနေ6ရက်နေ့အထိပြည်သူ့ကာကွယ်ရေးအဖွဲ့တွေကစကန်းသိန်းတိုက်ပွဲတွေပြုလုပ်ခဲ့တာကြောင့်ပစ်ခတ်တာလို့မြင်ကြောင်းဗလဲမြို့နယ်တခင်တောင်းညိုအဖွဲ့တာဝန်ခံတူဦးကပြောပါရီငပြိုးတော်ရွာဒေါသနီရွာတရက်ရွာနှော်ယူရွာစားတဲ့ဇီးပြုတ်ကုန်းပြူရွာနဲ့အနီးဆုံးကခြေရွာတွေကနေပြည်သူတွေစစ်ဘေးရှောင်နေကြတယ်လို့သိရပါတယ်။
စကိုင်းတိုင်းရှေဘူမြို့အခြေဆိုင်ရှေဘူခရိုင်တပ်ရင်း22ကနေရဲဘော်6ဦးပြင်းထန်တန်ရာတွေရရှိခဲ့ပြီးတော့အကူအညီတွေလည်းလိုအပ်နေပါတယ်။ဇွန်လ13ရက်နေ့မနေ့ကနေ့လယ်တနာရီမိနစ်40လောက်မှာမကြီးတုံရွာကထွက်လာတဲ့စစ်ကောင်စီရင်တန်းကိုတပ်ရင်း22ကနေရဲဘော်9ဦးကမိုက်ဆွဲတိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်ကပြန်လည်ပစ်ခတ်တာကြောင့်ပြန်ဆုတ်ခွာခဲ့ရမှာမိုက်ပေါက်ကွယ်ပြီးရဲဘော်6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရှေးဘူးခရိုင်တပ်ရင်း22တာဝန်ရှိသူကပြောပါရီဒဏ်ရာရရှိတဲ့ရဲဘော်တွေထဲမှာ3ဦးကအခြေအနေစိုးရိမ်ရပြီးခြေတောက်မျက်စိနဲ့ခန္ဓာကိုယ်အောက်ပိုင်းပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရီစေကူတောက်မှုတွေကတော့စေဝါမလုံလောက်တော့ဖြစ်တယ်လို့လုံနေရတယ်ငွေရေးကြေးအပိုင်းကတော့အရန်ခက်ခဲနေပါတယ်လို့ရွှေဘူးခရိုင်တရ22တာဝန်ရှိသူကပြောပါတယ်။တန်ရာရရှိခဲ့တဲ့ရဲဘော်တွေကိုစေကိုသာပေးဖို့အတွက်ပြည်တွင်းပြည်ပအလှူရှင်တွေတက်နိုင်သလောက်ပါဝင်ပေးကြဖို့ရွှေဘူးခရိုင်တရ22ကတောင်းဆိုထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကြားကာလဗဟိုပန်းအထူးအကြံပေးပုဂ္ဂိုလ်အဖြစ်ဩစတြေးလျစီးပွားရေးပညာရှင် Mr. Shawn Daniel ကိုခန့်အပ်တာဝန်ပေးလိုက်တယ်လို့ဇွန်လ13ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။ Mr. Shawn Daniel ဟာစစ်ကောင်စီကအာဏာသိမ်းပြီး9ရက်အကြာ2021 February လ6ရက်နေ့မှာအစိုးရလှုပ်ဝက်ချက် at ဥပဒေနဲ့ဖမ်းဆီးတရားစွဲဆိုခံထားရပြီးထောင်ဒဏ်3နှစ်ချမှတ်ခံခဲ့ရပါတယ်။မစ္စတာရှောင်းတနေဟာနိုင်ငံတကာအတိုင်ပင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးအဖြစ်လဲတာဝန်ယူခဲ့ပူသူဖြစ်ပါတယ်။အကျဉ်းထောင်ထဲမှာရပ်ပေါင်း650ကျော်ဖြတ်တန်းခဲ့ပြီးတဲ့နောက်မြန်မာနိုင်ငံရဲ့အမျိုးသားနေအထိမ့်အမှတ်အနေနဲ့စစ်ကောင်စီက2022ခုနှစ်နိုဝင်ဘာ18ရက်နေ့မှာပြန်လည်လွှတ်ပေးခဲ့တဲ့အကျဉ်းသား9900ကျော်ထဲမှာပါဝင်ခဲ့သူဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာအာဏာသိမ်းပြီးနှစ်နှစ်ကျော်အကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတဝန်အပြစ်မဲ့ကြဆုံးပြီးသူအယောက်3660နေပါနဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း23311ယောက်အထိရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကုင္ကြီးဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ဒီစီရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဇွန်လ13ရက်နေ့အထိ AAPP ကကုတ်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကျဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြပါရီ။နှွေဦးဒေါ်လာရေးကာလအတွင်းဒီနေ့အထိ18989ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက6346ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ဒေါ်လာရင်းနဲ့ဆက်ဆက်ပြီးတည်ရန်ချမှတ်ခံထားရကအကျဉ်းထောင်ထဲမှာထိန်းသိမ်းခံနေရသူအရေအတွက်ကတော့115ယောက်ရှိနေပြီးမြက်ွယ်တည်ရန်ချမှတ်ခံထားရသူ42ယောက်အပါအဝင်121ယောက်ကတော့မြက်ွယ်ပြစ်ဒဏ်ချမှတ်ခံထားရတာကြောင့်တည်ရန်ချမှတ်ခံထားရသူစုစုပေါင်း159ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တလောအချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့4338ယောက်ရှိခဲ့တယ်လို့ဆိုပါရယ်။ AAPP ကကောက်ယူထားတဲ့သတင်းအချက်လက်တွေအရဇွန်လပထမနှစ်ပတ်တာကာလအတွင်းနိုင်ငံတဝန်အမျိုးသမီး10ယောက်နဲ့အမျိုးသား38ယောက်စုစုပေါင်း45ယောက်သေဆုံးခဲ့ရပြီးစကိုင်းတိုင်းမှာ21ယောက်နဲ့သေဆုံးမှုအများဆုံးဖြစ်ခဲ့တယ်လို့သိရပါရယ်။ဇွန်လ10ရက်နေ့မနေ့ပိုင်း9နာရီလောက်ကလည်းစကိုင်းတိုင်းကံပလိုမြို့နယ်ပတောက်ပင်ကျေးရွာကိုအကျန်းဖက်စီအုပ်စုတပ်နဲ့ပြူစောသေးပူပေါင်းတပ်ဖွဲ့တွေကဝင်ရောက်ဆင်းနှင်းပြီးတော့ဒေသခံကိုသိမ်းဝင်းကိုပစ်ခတ်တပြက်ခဲ့တယ်လို့သိရပါတယ်။တပ်အပြင်နိုင်ငံတဝန်ဖမ်းဆီးခံရမှုအနေနဲ့အမျိုးသမီး9ယောက်နဲ့အမျိုးသား48ယောက်စုစုပေါင်း56ယောက်ရှိပြီးစကိုင်းတိုင်းမှာတော့နှစ်ပတ်အတွင်းဖမ်းဆီးခံရသူစုစုပေါင်း19ယောက်ရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီ19ယောက်ထဲက3ယောက်ကတော့အမျိုးသမီးတွေဖြစ်ပြီး16ယောက်ကတော့အမျိုးသားတွေဖြစ်ကြပါတယ်။ဇွန်လ9ရက်နေ့ညနေ4နာရီလောက်ကလည်းစကိုင်းတိုင်းအင်းတော်မြို့နယ်အောင်မြတ်တားရက်ကွက်ရွှေဘူမြစ်ကျနာကလမ်းမပေါ်မှာအကျန်းဖက်စီအုပ်စုတက်ကခရီးသွားပြည်သူတွေကိုစစ်ဆီးခဲ့ပြီးကုတင်မဝင်းနဲ့ကိုဇော်မြင့်ထွန်းတို့ကိုပြည်သူကာကွယ်တပ်ဖွဲ့ဝင်တွေလို့ဆွဆဲပြီးဖမ်းဆီးခဲ့တယ်လို့ AAPP ကပြောပါရရှင်နာတို့ဒါဆင်ခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်ချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါရယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေ။